အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒါအခုလက်ရှိမှာတော့မနေ့ညက Breaking News တစ်ပုဒ်ပေါ့လေ။ Breaking News တစ်ပုဒ်မှာ Kylian Mbappe က Paris Saint-Germain အသင်းကနေ January ကာလမှာပဲထွက်သွားခြင်းနဲ့ဆိုပြီးပြောပြီးတော့သူအကြီးမားဆုံးအမှားတစ်ခုကိုကျူးလွန်ခဲ့ပြီးတော့သူ့အနေနဲ့ဒီသင်းကအမြန်ဆုံးထွက်သွားမယ်ဆိုပြီးတော့သူသချင်းတွေတောင်းလျှောက်တက်လာတယ်။ Fabrizio Romano မှာလည်းပေါ်ပြထားတဲ့ PSG နဲ့သူ့ရဲ့ situation ကိုလုံးဝ happy မဖြစ်တဲ့အကြောင်းPSG နဲ့သူကြားကဆက်ဆံရေးပြိုကွဲသွားပြီဆိုတဲ့အကြောင်းကိုဖော်ပြလာတာပေါ့လေ။ဒါပေမဲ့မနေ့ညကချန်ပီယံလိမာတော့ခီလန်အမ်ဘပ်ပေကပဲရစ်စင်ဂျာမိန်အတွက်တလုံးတည်းသောပယ်နယ်တီကိုသွင်းတယ်။ဟိုဘက်ကတလုံးပြန်ချီလို့ဝမ်းဝမ်းနဲ့ပြီးသွားတယ်။အမ်ဘပ်ပေအတွက် PSG တမိုင်းမှာ32ဂိုးနဲ့ချန်ပီယံလိမာဂိုးများဆုံးသွင်းတဲ့ကစားသမားဖြစ်လာပေါ့လေ။အက်ဒီဆင်ကာဗာနီက30နေမာက22ဂိုးဒါပေမဲ့အခုဘာတော့တွေ့ရလဲဆိုအမ်ဘပ်ပေတကယ်ပဲပျော်ပျော်ရွှင်လာလားပေါ့လေပြီးခဲ့တဲ့ရက်ပိုင်းမှာနေမာရဲ့အမ်ဘပ်ပေရဲ့မက်ဆီရဲ့၃ယောက်တိုက်စစ်အတွဲကိုလူတိုင်းချီးကျူးနေကြပြီးတော့ဘောလုံးလောကမှာနောက်ထပ် MSN လို့ပုံစံမျိုးတွေ့လာမယ်ဆိုပြောပြီးတော့မှရုတ်ခါကြီးကတပတ်အတွင်းမှာပဲအမ်ဘပ်ပေရဲ့အခြေအနေတွေအားလုံးပေါ့လေဆိုတော့ဒီလိုမျိုးပြဿနာတွေအားလုံးဘာကြောင့်ခီလင်အမ်ဘပ်ပေ PSG မှာ happy မဖြစ်လဲဆိုတဲ့အချက်ကိုလူတော်များများကတိထားမိကြမှာမဟုတ်ဘူးအဓိကခီလန်အမ်ဘပ်ပေဖြစ်တဲ့အဓိကအချက်ကဘာလဲဆိုတော့ပဲရစ်စင်ဂျာမိန်ဟာကွန်ထရက်စာချုပ်မချုပ်ခင်မှာသူ့ကိုပေးထားတဲ့ဂရုတည်းအားလုံးကိုဖျက်ခဲ့တယ်ဆိုပြီးတော့အမ်ဘပ်ပေကပေါက်ကွဲနေတဲ့သဘောပဲပြောချင်တာကနွေရာသီမှာသူက23နှစ်ရှိတဲ့ပြင်သစ်ဆူပါစတာကရယ်မက်ဒရစ်တင်းကိုတေချာပေါက်ပြောင်းမယ်လို့တွက်ထားတယ်မက်ဒရစ်တင်းရဲ့အထူးကမ်းမှာတော့မိဘတွေကပဲရစ်စင်ဂျာမိန်နဲ့ရယ်မက်ဒရစ်တို့ကံတဲ့ပွဲမှာအထူးကမ်းမှာဖရန်တီနိုပီရက်စ်ကအမ်ဘပ်ပေမိဘတွေကိုဖိတ်ပြီးတော့ကြည့်ခဲ့တဲ့အထိနောက်ရယ်မက်ဒရစ်ပြည်သက်တွေကိုယ်တိုင် PSG ကဒီသူ့ရဲ့ကစားမအမ်ဘပ်ပေအကြောင်းကိုယ်တည်းမှာလိုက်အကျဉ်းချချင်မှာတော့ပြည်သက်တွေအားလုံးကချီးအားလုပ်တဲ့အထိဖြစ်ခဲ့ဒါပေမဲ့ချက်ချင်းကြီးပဲဈေးကွက်ပိတ်ခံပြီးမှာနောက်ဆုံးမှာပဲရစ်စင်ဂျာမိန်အသင်းရဲ့ Superstar ကသူကလပ်အသင်းမှာဆက်နေဖို့ဆုံးဖြတ်ခဲ့ပြီး2025တိစာချုပ်ချုပ်မယ်ဆိုပြီး3နှစ်ပေါ့လေဆိုတော့အဲ့ဒီနေရာမှာ Real Madrid အသင်းကတော်တော်လေးပေါက်ကွဲသွားတယ်ဒါပေမဲ့ဘာဖြစ်သွားလဲဆိုတော့ပဲရစ်စင်ဂျာမိန်အသင်းကမန်နီနဲ့ရအောင်ဆွဲဆောင်လိုက်တဲ့ဆိုတဲ့သဘောနဲ့အကုန်လုံးကဝေဖန်ကြတာပေါ့လေခီလန်အမ်ဘပ်ပေဟာအောင်မြင်မှုကိုစတီဘီပတ်စံနေတော့ကိုလိုက်သွားတယ်ဆိုပြီးတော့ဝေဖန်ကြတယ်ဆိုတော့တကယ်လည်းလက်မှတ်ထိုးကြည့်ရလဲတန်း100လောက်ပေးလိုက်ရတယ်သူ့ရဲ့စုစုပေါင်းတစ်နှစ်ကိုတန်း100ရှိတဲ့လောက်ခလာစားနေအမ်ဘပ်ပေတယောက်ထက်တော့သူတို့တိုတယ်အားဖြင့် bonus မပါသေးဘူးတန်း900သူသုံးရတယ်အပိုစုချင်းငွေကနောက်ထပ်200လောက်ထပ်ပေးရမှာဆိုတိုတယ်အားဖြင့်တန်း900 package နဲ့သုံးနှစ်သူတို့စာချုပ်ချုပ်လိုက်တာပေါ့လေဒါ report တွေရဒီစာချုပ်က2024 ठी ပဲအကျိုးဝင်ပြီးတော့2025မှာသူစိတ်ကြိုက် club ကိုပြောင်းချင်တဲ့အခွင့်အရေးရှိနိုင်လို့တကယ်လို့တက်တန်းတိုးချင်ရင်လေ PSG ဘက်မှာမဟုတ်ပဲသူ့ဘက်ကသာတိုးလို့ရမယ်ဆိုတဲ့အပိုတစ်နှစ်ကိုထည့်ထားတယ်ဆိုပြီးပြည်သက်နာမည်ကြီးသတင်းစာလက်ခိမှာဖော်ပြထားတယ်အဲ့ချင်းဒီ fine နဲ့ဒါပေမဲ့အမ်ဘပ်ပေဟာနွေရာသီမှာအလုံးသိမှာပေါ့လေ PSG ရဲ့အားစားဒရိုက်တာလို့လို့ဥက္ကဋ္ဌလို့လို့ဟိုလို့လို့ဒီလို့လို့နဲ့အလုံးကနာမည်တွေပေးနေတဲ့အချိန်မှာအမ်ဘပ်ပေနဲ့ PSG ကြမှာ agreement ကတိုက်စစ်မှုတယောက်ခေါ်ပေးဖို့နဲ့သူလိုချင်တဲ့ position မှာကစားခွင့်ရဖို့သူတောင်းဆိုထားတယ်။အဲ့တော့ PSG ကမဖြေတီးပေးခဲ့ဘူးဆိုသူအဲ့အတွက်ကြောင့်သူပေါက်ကွဲတယ်။ PSG ကိုသူတို့တောင်းဆိုတဲ့ထက်မှာ Marcus Rashford အပါဝင်တိုက်စစ်မှု9ယောက်ကိုသူ mention လုပ်ပေးတယ်။အဲ့ကစားမတွေကို Paris Saint-Germain တဲ့ခေါ်ပေးပါဆိုပေမဲ့ PSG ကအဲ့ရကစားမတွေကိုခေါ်တာထက်ထွက်သွားတဲ့ကွင်းလေသားမ4ယောက်နေရာမှာအစားထိုးပြီးတော့တိုက်စစ်မှုတွေကိုမခေါ်ခဲ့မဲ Neymar, Mbappe, Messi အတွဲကိုပဲဆက်ပြီးအသက်သွင်းတာပေါ့လေ။ဒါလက်ရှိမှာ PSG ရဲ့ Nice Driver ဖြစ်တဲ့ Luis Campos ကိုတိုင် Paris Saint-Germain ကသူ့အပေါ်ကိုလည်းသဘောတူညီမှုမရဘဲနဲ့နားလည်မှုမရှိတဲ့အကွက်တွေလုတ်တယ်ဆိုပြီးတော့သူကထွက်မယ်ပါမယ်နဲ့အမ်ဘပ်ပေလိုပဲထွက်နိုင်တယ်ဆိုပြီးတော့ Lee Parasite ဆိုတဲ့ပြည်သစ်မီဒီယာတစ်ခုမှဖော်ပြထားတယ်။ဒါပေမဲ့အခုလောဆယ်မှာရှုပ်ရှက်ခတ်နေတဲ့သတင်းတွေမှာအမ်ဘပ်ပေကတော့ရှင်းရှင်းလေး PSG ဟာသူ့နဲ့ကြားကအဘောတူညီမှုတွေသူ့နဲ့ကြားကဆက်စပ်ရေးကောင်းတဲ့အားလုံးကိုအမြန်ဆုံးဖျက်ဆီးပစ်ခဲ့တယ်ပေါ့လေ။ Paris Saint-Germain နဲ့လက်ရှိအခြေအနေမှာလုံးဝမပြောရှင်းတဲ့ကြောင့်အမ်ဘပ်ပေကသူထွက်ခွာခြင်းနဲ့ဖြစ်နိုင်ရင် January ကာလမှာထွက်ခွာမယ်ဆိုပြီးတော့ Fabrizio Romano မှာတော့ဖော်ပြထားတယ်။ဒီနေရာမှာ Paris Saint-Germain ဘက်က Kylian Mbappe နဲ့ပတ်သက်လို့ဘာကုံမမှမလုပ်ထားဘူး။ဘာကြောင့် Mbappe ထွက်ခြင်းလဲဆိုတဲ့အချိန်မှာ Real Madrid ကိုပြောင်းခြင်းနဲ့ Real Madrid ကိုပြောင်းဖို့လဲသူကြိုးပမ်းမယ်လို့ပြောပေမဲ့ Florentino Pires ကအစိုးရကပြောထားပြီးသား Sorry ပဲ။သူတို့ဘောကိုဆုံးဖြတ်ချက်ပေးပြီးတော့မှကတ်ပြီးတော့တိဖြုတ်သွားတဲ့အတွက်ကြောင့် Florentino Pires ကလည်းသူ့ကိုမခေါ်တော့ဘူးသူတို့ရဲ့ target က2024မှာ Mbappe ထပ်ဆိုင်ဟာလန်ဖြစ်မယ်လို့ပြောထားပေမဲ့အခု Mbappe ကအခုလူတွေအမြင်မှာတော့မသိဘူးသူက report တွေရပါလေဘာပြောထားလဲဆိုတော့ Neymar နဲ့ဆက်ဆံရေးပြိုကွဲသွားပြီးပြင်သစ် Football Front Federation ပေါ့လေပြင်သစ်ဘောလုံးအဖွဲ့ချုပ်ရဲ့ KFC ကြော်ညာနဲ့ပတ်သက်လို့ Kylian Mbappe ကဆက်ဆံရေးပြိုကွဲသွားတယ်
ပြင်သစ်လေဝိဇင်အသင်းမှာရောလေဝိဇင်ရဲ့ဥက္ခရာဘောလုံးဖွဲ့ချုပ်နေရောနောက်ပရိစိတ်ကြမင်းအသင်းရဲ့တာဝန်ရှိသူဥက္ခရာဖြစ်သူတွေနဲ့ပါဆက်ဆံရေးပြုကွဲသွားတယ်ဆိုတော့လက်ရှိချိန်နေရာသူ့ရဲ့အနေထားရပြင်သစ်မှာသူဆက်နေဖို့လုံးဝမရှိတော့ဘူးနောက်တစ်ခုကသူက favorite position ဖြစ်တဲ့ beta ဘက်မှာသူ့ကိုကစားခွင့်ရဖို့သူကလိုချင်တယ်သူက center forward ကစားတော့သူမကြိုက်ပြင်သစ်ပါလေသူ center forward မှာကစားကိုဗန်ဇီးမားအထောင်ထားတာဂျရူးရှိရင်ဂျရူးထားမယ်သူကနောက်က second striker အနေနဲ့ဆို၎င်း left wing ကအနေနဲ့ဆိုလက်ကစားခြင်းဒါပေမဲ့အဲ့ position မှာနီးပြ Christopher Gilty ကMBP ကိုအထောင်နေမအောင် left Messi ကိုညာထားတာပဲမြင်တကယ်တမ်းကစားတော့ Christopher Gilty ကPSG မှာနေမာနဲ့ MBP ကို center forward နှစ်ယောက်ထားပြီးတော့ Messi ကို10ရုံးမှာထားတယ်ထွက်လာရင်တော့4-3-3ပဲတကယ်နဲ့ကစားတဲ့အခါကျတော့4-3-1-2 formation ကစားတယ်ဒါပေမဲ့ MBP prefer ဖြစ်တာက center forward မဟုတ်ဘူး leftဒါပေမဲ့ဒီညာနဲ့နေမာနဲ့ရှိတော့ Christopher Gilty ကသူတို့နှစ်ယောက်ကိုအထောင်တိုက်စင်မှုနှစ်ယောက်ထားပြီးတော့ Messi ကိုနံပါတ်10ရုံးမှာထားတယ်။ဒါပေမဲ့ Mbappe ကနံပါတ်1က PSG ကသူ့ကိုဂရီးဖြတ်သွားတယ်။သူလိုချင်တဲ့ကစားမားတွေက Rashford အပါဝင်ကစားမားတွေ5ယောက်သူ mention လုပ်ပြီးတော့ request လုပ်ခဲ့တယ်မပွဲပြီးဘူး။နံပါတ်2နေမာနဲ့ဆက်ဆံရေးပြတ်တယ်။နံပါတ်3ပြင်သစ်ဘောလုံးဖွဲ့ချုပ်နဲ့ဆက်ဆံရေးအဆိုးဝါးဆုံးဖြစ်သွားတယ်။နံပါတ်4 PSG နဲ့ပါဆက်ဆံရေးအဆိုးဝါးဆုံးဖြစ်လို့နံပါတ်5သူ့ရဲ့ favorite position မှာကစားခွင့်မရဘူးဒီချက်တွေအားလုံးဆုသွားတဲ့အချိန်မှာ Mbappe ထွက်မယ်ဆိုပြီးတော့တကယ်ကဖြစ်ပြီးတော့နောက်ဆုံးတက်လာတဲ့အချိန်မို့လို့ဒါကတော့လက်ရှိ latest ပေါ့လေ Mbappe တကယ်လို့သူထွက်မယ်ဆိုရင်ရောသူ့တန်ကြီးဘယ်လောက်ရှိမလဲ contract 3နှစ်ကျန်သေးတဲ့အတွက်ကြောင့် Mbappe ကိုပြီးခဲ့တဲ့နေရာတည်တော့အလွတ်မရတော့ဆိုတော့လက်ရှိ current market ပေါက်ကြီးကသူကတန်180နဲ့200ရရှိတယ်ဒါပေမဲ့ under contract ဖြစ်တဲ့အတွက်ကြောင့် Kylian Mbappe ရဲ့တန်ကြီးဟာပေါင်တန်250နဲ့တန်300ဖြစ်မယ်။လူချင်းတဲ့ကလပ်တွေ Premier League ကလပ်တွေက Liverpool တို့ Manchester United တို့တခြားကလပ်တွေအားလုံးစိတ်ဝင်စားမှာပဲ။ဒါပေမဲ့တန်300ကိုဘယ်ကလပ်ပေးနိုင်မလဲ။နောက်တစ်နှစ်ကိုတန်100ဆိုတဲ့လောက်ခလာစားကိုဘယ် Premier League ကလပ်ပေးနိုင်မလဲ။ Real Madrid ကပြန်ခေါ်မှာမဟုတ်တော့ဘူး။ Florentino Perez ကသူတို့လည်း Mbappe ကသူတို့ betray လုပ်သွားလို့ဆိုပြီးတော့သူတို့လည်းခေါ်မှာမဟုတ်တဲ့အချိန်မှာ Kylian Mbappe ကပရိစိတ်ဂျာမင်းကလည်းအမြန်ဆုံးဂျန်ဂျွိုင်းမှာထွက်ခွာခြင်းနဲ့ဆိုပြီးတောင်းဆိုထားတဲ့ဖွဲ့ပို့ပေါ့လေဒါလက်ရှိအချိန်ကြီးကအမ်ဘပ်ပေးဘာကြောင့်ထွက်ခြင်းလဲဘလို့အချိန်ကြီးဖြစ်လဲဆိုတဲ့အကြောင်းပါအားလုံးကျေးဇူးတင်ပါတယ်အကြီးတော်ဘုံအောင်ရမြည်